အောက်တိုဘာလ6ရက်နေ့2025ခုနှစ်မှာမဲတီလာရှင်ဆရာကြီးတစ်ပါးဘီယာတောက်နေတဲ့ဗီဒီယိုတစ်ခုဟာအွန်လိုင်းပေါ်မှာပြန့်နှံ့လာခဲ့ပြီးစိတ်ဝင်စားစရာကိစ္စရပ်ပေါင်းများစွာတွေထဲမှာထပ်တိုးစိတ်ဝင်စားမှုကိုရစေနိုင်တဲ့ကိစ္စတစ်ခုဖြစ်ခဲ့ပါတယ်။ဆရာကြီးဟာဘီယာကိုမိခင်တို့ချုံငတ်နေရှာတဲ့ကလေးလေးလိုကရှိုက်တမတ်ကိုတွန်းဆုတ်နေခဲ့တာပါ။ဒါကဘာကိုဆိုလိုတယ်လဲဆိုတော့ဝီနီးပညက်တိုက်ခါဘုတ်တွေကသူရာမေရီယာကန်ကိုကျူးလွန်နေခဲ့တာဟာအခုမှမဟုတ်ပဲဝိုင်းရင်တပါရင်ဖြစ်နေပြီဆိုတဲ့သဘောပါ။တောက်နေခဲ့တဲ့ဘီယာတစ်စိတ်ကအဒမန်ကိုဖြစ်ပြီးသူကအနီနဲ့အပြာဆိုပြီး2မျိုးလာပါတယ်။အပြာကတော့ standard ဘီယာအမျိုးအစားတွေကလေကာအမျိုးအစားဖြစ်ပြီး alcohol ပါဝင်မှုနှုန်းက 4.5% ပါဝင်ပါတယ်။အနီကတော့ strong ဘီယာအမျိုးအစားဖြစ်ပြီး alcohol ပါဝင်မှုနှုန်း 6.5% ပါဝင်ပါတယ်။ဗီဒီယိုတွေကတီလာရှင်ဆရာကြီးတောက်နေခဲ့တဲ့ဘီယာကတော့အဒမန်ကိုအနီရောင်ပါဒီတော့သူ့ရဲ့ alcohol တန်ခံနိုင်စွမ်းနဲ့ရေချိန်ကိုက်တယ်လို့ခေါ်တဲ့မူးယစ်ချိန်ရမှုစံနှုန်းဟာအတော်ကြီးကိုမြင့်နေပြီလို့ဆိုရပါမယ်။15စက္ကန့်စာဗီဒီယိုရဲ့ပထမတစ်မော့မှာတော့စိတ်ကျဉ်နှံ့မှုအရေးအယောင်တွေတွေ့မြင်ခဲ့ရပေမဲ့နောက်ပိုင်းမှာတော့ဗီဒီယိုရိုက်နေမှသတိထားမိတာကြောင့်ပဲထင်ပါတယ်။မျက်နှာကိုရှုံ့မဲ့ပြီးယောဂအခြေအနေကြောင့်သာတောက်ရတယ်။ငါကောက်တောက်ချင်တာမဟုတ်ဘူးရဲ့ဆိုတဲ့ပုံစံမျိုးကိုပြောင်းသွားပြန်တယ်။ဗုဒ္ဓသာသနာတော်မှာမဲသီလရှင်တွေကနဦးမူလအစကိုပြောရမယ်ဆိုရင်မြတ်စွာဘုရားမပွင့်မီရှေးကာလတွေကပင်နရင်ကပရိဘော့စ်လို့ခေါ်တဲ့လူပောင်ကိုညှင်းဝေပြီးတီးခြားနေကြတဲ့အမျိုးသမီးတွေဟာမြတ်စွာဘုရားရဲ့ဗုဒ္ဓသာသနာတော်ကိုယုံကြည်သက်ဝင်လာကြတဲ့ဗုဒ္ဓသာသနာဝင်ပင်နရင်ကပရိဘောမလေးအဖြစ်ကိုကူးပြောင်းလာခဲ့ကြတာပါအဲ့ဒီကနေမှတဆင့်ခေတ်အဆက်ဆက်ဆင့်ကဲပြောင်းလဲလာခဲ့ရကနေအခုခေတ်ခေါ်မဲသီလရှင်ဆိုတဲ့ဆရာလေးတွေဖြစ်လာခဲ့ကြတာပါယောဂီသီလရှင်တွေအနေနဲ့တိတ်ခါ၈ပါးပြုအပ်သောဝတ္တရားနဲ့တတိပဋ္ဌာန်အကျင့်စတာတွေကိုစောင့်ထိန်ပြီးဝါရင်းဝါပစွန်းဆန်စိန်အလှခံထွက်ခြင်းညဉ့်ညက်သောကုသိုလ်ဒါနကိုစွမ်းဆောင်ခြင်းတစ္ဆာ၄ပါးမြတ်တရားကိုကိုယ်တိုင်နားလည်ကျင့်သုံးခြင်းစတာတွေနဲ့မေတ္တိလရှင်ဘဝကိုမြင့်မြတ်စွာပြုလုပ်နိုင်ရင်ဖျားသမီးတော်အဖြစ်သတ်မှတ်ခံယူနိုင်တယ်လို့ဗုဒ္ဓဘာသာဝင်တွေကအယူအဆရှိကြပါတယ်မဲတီလာရှင်ဆရာကြီးရဲ့ဗီဒီယိုပြန့်နှံ့ခဲ့ပြီးတဲ့နောက်မှာသာသနာညှိုးနှမ်းစေမှုနဲ့အရေးယူဖို့အတွက်ပြင်းပြင်းထန်ထန်လှုံ့ဆော်ပြောခဲ့ကြတဲ့သူတွေရှိသလိုလူဝစ်လဲကိုင်းပြီးအရေးယူဖို့တီလာရှင်ဝတ်ပေးလိုက်တဲ့ចောင်းကိုတိုင်ကြားဖို့အမျိုးမျိုးပြောဆိုဝေဖန်တဲ့တွေစုညံနေအောင်ထွက်ခဲ့ကြပါသေးတယ်။အဲ့ဒီပြောဆိုဝေဖန်ချက်တွေနဲ့အတူပေါ်ထွက်လာခဲ့တာကတော့တီလာရှင်ဆရာကြီးရဲ့နောက်ကျောင်းတစွန်းတစပါပဲ။ယောနဒီလိုင်းဆိုတဲ့ကွန်မန်တာတယောက်ကဒီလိုပြောပြထားပါတယ်။ဒီတီလာရှင်ကိုအပြင်မှာလည်းမြင်မှုတယ်သိလည်းသိပါတယ်။အခုမြင်ရတဲ့ပုံလိုပဲတကယ်ဟုတ်တယ်ညီမတို့အိမ်ကောင်းရင်းကဦးလေးကြီးရဲ့အရင်ကမိန်းမပါဒါပေမဲ့ကွဲသွားတာကြာပြီဦးလေးကြီးကနောက်မိန်းမရနေပြီအဲ့ဒီတီလာရှင်ရဲ့တူမနဲ့ပြန်ယူသွားတာပါအခုလိုပဲအလှလိုက်ခံရင်းနဲ့အရင်ယောက်ျားရဲ့အိမ်ကိုမကြာခဏလာပြစ်တယ်ညလည်းအိပ်ပါတယ်အရက်လည်းတောက်တယ်ကလေးတွေကိုဝဲခိုင်းတယ်မူးရင်တရားစာတွေရှောက်ဆုံနေတာညီမလေးအမြဲကြားဖြစ်တယ်အခုအဲ့ဒီအိမ်ကိုလာသေးလားတော့မသိဘူးညီမလည်းနိုင်ငံခြားရောက်နေတာမို့လို့ဆိုပြီးနောက်ကျောင်းကိုရှင်းပြပြောဆိုထားခဲ့တာပါဆိုလိုတာကလူဝိဘဝတုန်းကအမျိုးသားရဲ့တစ္ဆာမရှိမှုတွေကြောင့်ရခဲ့တဲ့စိတ်ဒဏ်ရာတွေတူမအရင်ဖြစ်သူကပါထပ်လောင်းတစ္ဆာဖောက်ဖျက်မှုတွေပေါင်းဆက်ပြီးနာကြီးစိတ်နဲ့အတူတန်ရောစင်တွယ်နေခဲ့ပြီးဖောက်ပြန်သွားတဲ့အမျိုးသားနဲ့တစ္ဆာမဲ့တူမတို့အိမ်ကိုမကြာခဏသွားနေခဲ့တဲ့စိတ်မူမမှန်ယောဂဖြစ်နေရှာသူတယောက်ပါတဲ့တစ်ဖက်တွေးကြည့်မယ်ဆိုရင်လည်းအမျိုးသားဟောင်းတဲ့တူမကသူတို့တစ္ဆာဖောက်ခဲ့ကြတဲ့မိန်းမကြီးတယောက်ကအိမ်မော်တက်ပြီးတောက်သားနေခဲ့တာကိုဘလို့ကြည့်ခုနေနိုင်ကြမှာလဲလူဝိဘဝမှာသာဆိုရင်တပွဲတလန်အကဲဆမ်းပြီးလုံးထွေးရိုက်ပုတ်ကြမှာကတေချာတလောက်ပါပဲအခုတော့သာသနာအလှော်ကိုခြုံထားခဲ့သူဖြစ်နေခဲ့တာမို့ရိုက်ချရလဲအခက်ဖြစ်နေခဲ့ပြီလို့မချိတပြဲနေရမှာကတော့ပြေးကြည့်စရာမလိုပဲတွေးကြည့်တာနဲ့တင်သိနေနိုင်ခဲ့တာမျိုးပါဘလို့ပဲဘဝနောက်ခံနေရှိနေခဲ့ပါစေစိတ်ကျမ်းမာရေးချို့တက်နေတယ်ဆိုရင်စိတ်ပေါ်သွားနေတယ်ဆိုရင်သာသနာ့ဘာမှာဆက်ပြီးရှိစေတာကသာသနာတော်ကိုညှိုးနှမ်းစေတာမို့လို့လူ့ကိုလဲပြီးလူ့ဘဝမှာပဲထားပေးတဲ့အယူပါကြီးလိုလုပ်နေတာလူဘဝမှာဆိုရင်စားဖို့တောက်ဖို့ကိုယ်တိုင်ရှာစားရမှာမို့သာသနာအရေးချုံပြီးလှုပ်ရှားနေတာယူရတာဆိုတဲ့အလှခံကြီးပတ်စံရှာဘီယာဝယ်တောက်တတ်တယ်နော်အစရှိသဖြင့်အတန်တွေကလည်းပွဲစုနေကြသေးပါဒီမဲတီလာရှင်ဆရာကြီးကိုပြစ်မှုထင်ရှားလို့အရေးယူကြမယ်ဆိုရင်တော့ပုံမှန်295နဲ့အရေးယူရမှာဖြစ်ပြီးဥပဒေအရဆိုရင်ပုံမှန်295လူတစားကိုးကွယ်သည့်ဘာသာသာသနာကိုစော်ကားရန်အကြံဖြင့်ဖြစ်စေကိုးကွယ်ဝတ်ပြုသောနေရာကိုတော်၎င်းအထွတ်မြတ်ထားသောအရာဝတ္ထုကိုတော်၎င်းဖျက်ဆီးခြင်းသည်တို့ဒီမဟုတ်ပျက်စီးညှဉ်းနာစေခြင်းသည်တို့ဒီမဟုတ်ရုံညံ့စေခြင်းသည်ခိုးဘာသာသာသနာကိုစော်ကားသည်ဟုလူတစားကယူဆတန်ရာသည်ကိုတိလျက်နှင့်ဖြစ်စေမည်သူမဆိုထိုလူတစားကဘာသာသာသနာရေးဆိုင်ရာကိုးကွယ်ဝတ်ပြုသောနေရာကိုတော်၎င်းအထွတ်မြတ်ထားသောအရာဝတ္ထုကိုတော်၎င်းဖျက်ဆီးလျင်တို့ဒီမဟုတ်ပျက်စီးညှဉ်းနာစေလျင်တို့ဒီမဟုတ်ရုံညံ့စေလျင်
နှစ်နှစ်အထိထောင်ဒဏ်တစ်မျိုးမျိုးဖြစ်စေငွေဒဏ်ဖြစ်စေဒဏ်နှစ်ရက်လုံးဖြစ်စေချမှတ်နိုင်ဆိုပြီးဥပဒေသတ်မှတ်ထားတာရှိပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးမိတ်ဆွေတို့ကဘယ်လိုထင်ပါသလဲမှတ်ချက်တိုင်းကိုလေးစားလျက်ရှိတာမို့လို့စိတ်ကြိုက်ဝေဖန်အကြံပြုခဲ့ပေးနိုင်ပါတယ်